look-alike audience. အခုကတော့လွတ်အလိုက်အော်ဒီယန့်စ်ဖန်တီးပုံကိုပြသပေးသွားမှာပါဒါကဈေးကွက်ရှာသူတွေရဲ့အကောင်းဆုံးလက်နက်တစ်ခုပဲဖြစ်တယ်ဗျဒါကဈေးကွက်ရှာသူတွေဘယ်ပြတ်မှတ်ကိုရွေးတင်လဲဆိုတာကိုတိတိကျကျပြသပေးလို့ပဲဖြစ်ပါတယ်ဒါကိုဘယ်လိုလုပ်မလဲပထမဆုံးအဲ့ဒါကိုလုပ်ဖို့ Business Audience လိုပါတယ် အရင်ကတောင်းငားရလောက်ရှိတာကိုတွေ့ရပါမယ်။ဒါကတိမ်များတယ်လို့မဆိုနိုင်ပါဘူး။ကိုပေ့ချ်ကိုလိုက်တက်အောင်လို့ဖို့ဆိုရင်ဒါကလေဒီ အခုတော့ကြောင်ညာကမ်ပိန်းအတွက်လူနှစ်တန်းလောက်ပြတ်မှတ်ထားလို့ရသွားပါပြီ။တိုင်းစ်ပါစုကပတ်ဒါကကုတ်ကမ်ပိန်းရဲ့ပြတ်မှတ်ကိုပြင်းပြီးပို့အကောင်းဆုံးမဟုတ်လားဗျ။ဒါပေမဲ့ဒီအတိုင်းလူနှစ်တန်းလုံးကိုကြောင်ညာစရာတော့မလိုပါဘူး။ပတ်စံကုန်မာရဲ့အကျိုးရှိသင့်သလောက်ရှိမှာမဟုတ်လို့ပါ။ကိုယ့်ရဲ့ အဲ့မနေဂျာတဲ့ကအော်ဒီယန့်စ်ဘယ်ဘက်အပေါ်ကဒရော့ဒေါင်းမင်းယူကသွားရင်ရောက်ပါမယ်အဲ့ဒီတဲ့ကခရီးအော်ဒီယန့်စ်အဲ့ဒီတဲ့ကမှာလုတ်လိုက်အော်ဒီယန့်စ်ကိုဝင်ပါမင်းယူစကရင်ကိုရှောက်ပါမယ်ဆိုးစ်လိုကေးရှင်းအော်ဒီယန့်စ်ဆိုင်အဗက်စ်အော်ပရှင်ဆိုပြီးထွက်တွေ့ပါမယ်ဆိုးစ်အော်ဒီယန့်စ်မှာပေ့ချ်အန်ဂေ့ချ်ကတ်စတမ်အော်ဒီယန့်စ်ကိုရွေးပြီးရင်ခရီးအော်
ဒီ video မှာတော့ကိုတီထားတဲ့ကစတမ်အော်ဒီယန့်စ်ကနေ Facebook က like တွေကိုတိတ်မကုန်ပဲရှားတဲ့နီးကိုပြသပေးသွားမှာပါ Ghost Facebook page ကို like ရစီခြင်းနဲ့ဆိုတာကတိတ်တော့မထူးဆန်းဘူးဗျ like ပေးတဲ့သူတွေက customer ဖြစ်လာနိုင်ခြေရှိတယ်ဆိုတာကိုအားလုံးအသိပါသူတို့က Go page ကို like ပေးပါပြီ ကိုတင်တဲ့ဂျော်ညာတွေအသစ်ပသီတွေကိုသူတို့ new feed မှာတွေ့ရဖို့အခွင့်အလမ်းတွေကရှိနေပါပြီ ကြားလာရင် brand ကိုမြန်မြန်တမ်းမိတာနှစ်သက်သာလည်းရှိလာမှာပါ အဲ့ဒီအတွက် ပထမဆုံး Go page ကိုငွေသိမ်းမကုန်ပဲ 3.33 euro လောက်နဲ့လိုက်ရနိုင်တဲ့နေရှိပါတယ်အဲ့ဒါကိုလိုက်ရအောင်ဘယ်လိုမှဆက်ဆက်တဲ့မရှိတဲ့သူတွေကိုကိုပေ့ချ်ကိုလိုက်ရအောင်ကိုအနေနဲ့ကတ်စတမ်အော်ဒီယန့်စ်နဲ့စည်းရင်းသွင်းပြီးပြတ်မှတ်ထားလို့ရတယ်ဗျဝက်ဘ်ဆိုက်ကိုဝင်ကြည့်သူတွေကပေ့ချ်လိုက်ပေးတာကအီးမေးလစ်ကလူတွေထက်ပိုများသလားမနေ့ကဒေတာအရကတော့ဝက်ဘ်ဆိုက်ကိုဝင်ကြည့်တဲ့သူတွေကလိုက်ပေးတာအများဆုံးပါဒါကြောင့
manager ရဲ့ညာဘက်အပေါ်ဆုံးကအစင်းရောက် create app ကိုနှိပ်ပါ awareness concentration conversion 3ခုရှိပါမယ် concentration က engagement ကိုရွေးပါ page like ကိုထပ်ရွေးပါပြီးရင် page ခေါင်းစဉ်အောက်မှာ co like တက်စီမဲ့ page ကိုထည့်ပါ audience ခေါင်းစဉ်အောက်မှာ custom audience website custom audience ကိုထည့်ပါcustom audience တွေကိုအမျိုးမျိုးစမ်းကြည့်ရင်အဲ့ဒီ app manager တဲက adset adset တဲက audience audience တဲက custom audience မှာကိုစမ်းကြည့်တဲ့ audience ကိုရွေးပြီးစမ်းလို့ရပါတယ်အဲ့ဒီမှာ adset ကတော့ခွဲထားရမှာပေါ့လေပြီးရင် location အောက်မှာဒီကဘာလုံးက site ကိုဝင်ကြည့်သူတွေကိုပြစ်မှတ်ထားကျင်တာမို့လို့ location ကိုဖြုတ်ပါ
इस चैनल लैंग्वेज को शेगा तेंगेरे डाइसिलियो या को फेबा डिटेल तक दे माले एक्सक्लू को फेबा ताकाले ऑडियंस म्याओ मा कुंगे को तथा भी ये चीज़ अपन जाऊँगा भाभी कौन-कौन से मा फेसबुक पेज को लाइलो बीता ऑडियंस ट्रे को एक्सक्लू लो बा अकुलों डे ऑब्जेक्ट का फेसबुक पेज को लाइ အဲ့ဒီမှာ all device အဲ့ဒီတက face or အဲ့ဒီတက new feed and right column မှာပေါ်အောင် setting ချလိုက်ပါပြီးရင် budget နဲ့ schedule ကိုရှောက်ပါပြီကျောင်းညာက 3 ခုလောက်ထားမယ်ဆိုရင်ကျောင်းညာကတစ်ခုချင်းယူတာမို့လို့ $15 သုံးမယ်ဆိုရင်ကျောင်းညာတစ်ခုကို $5 စီခွဲသုံးပါ daily budget ကိုလည်းထားပါ schedule မှာလည်းရက်တက်မှတ်မှတ်ထားပါတပတ်ထားကြည့်ပါပြီးရင်ရှေ့ကတင်ထားတဲ့အတိုင် optimization for ad delivery bit amount When you get charged at scheduling delivery type salary go silio dilo pyin sin ma as go ami pay de aka website custom orient 365 days lo pay ba da ka le mmat mi aw ma pyin yin set twa lo ya ba bi ai ma format de ka single image ai de ka attribute go chi ba sit ba chaw nya ma tha me text go shi ka byo ka de call to action ba gain salary ba bi lo to shin na le lwe aw ye ba right and call and to headline ကိုလည်းထည့်လို့ရပါတယ်ပြီးသွားပါပြီကျင်းတတ်တယ်ဆိုရင်ကြောင်ညာကိုတစ်ချက်ပြန်ကြည့်ပါတင်ထားတဲ့ပုံစံ like button တွေစာရတွေကိုတွေ့ရပါမယ်ပြီးရင် please order နှိပ်ပြီးကြောင်ညာတင်လို့ရပါပြီ order တင်ပြီးရင် campaign ကိုပြန်သွားပြီး ad set ကို duplicate လုပ်လို့ရတယ်ဗျဘယ်လိုလုပ်ရမလဲပြပါမယ်အဲ့ဒီမှာ ad manager က odd campaign ကိုပြန်ဝင်ရင် ad set တွေအကုန်ပေါ်လာပါမယ် ad set တစ်ခု select လုပ်ပြီးand select view edit duplicate offset စရဲ menu တွေပေါ်လာလိမ့်မယ်ဗျ duplicate offset ကိုရွေးပါပြီးရင် ad manager တွေက offset တွေက audience ကိုဝင်ပြီး website custom audience အစား email list custom audience ကိုပြောင်းပါပြီးရင် duplicate လုပ်ထားတဲ့ offset ကို ami ပြောင်းပါအဲ့ဒီအနေနဲ့ custom audience ကိုကြိုက်တယ်လို့ပြင်မှတ်ထားကြော်ညာပြီးတစ်ခုနဲ့တစ်ခုဘယ်ဟာကပိုပေါက်တယ်လဲဆိုတာကိုရှင်းကြည့်လို့ရတယ်ဗျအခု comment တစ်ခုကို custom audience တုံးပြီးကြော်ညာနည်းကိုပြပြီးပါပြီကိုပါနာကိုတစ်ခုလောက်စမ်းလို့ကြည့်လိုက်ပါvideo app အခုတော့ Facebook video app တွေအကြောင်းပြောပြပေးသွားမှာပါပြီးရင်ဘာကြောင့်ဘလို့ကြောင်ညာတင်တယ်လဲဆိုတာပါရှင်းပြပေးပါမယ် video app တစ်ခုဖန်တီးမယ်အဆင့်ကိုတဆင့်ချင်းပြသပေးသွားမှာပါပထမဆုံးကိုတွေးတင်တာကကိုရဲ့ Facebook app မှာ video ကိုဘာလို့သုံးတင်တယ်လဲဆိုတာပါဒါကဘာကြောင့်လဲဆိုတော့ Facebook နဲ့ Instagram မှာ video ကြီးနှုန်းကတက်နေတာသိကြရတယ်ဗျ။ဒါကိုကို Facebook new feed တင်တက်တည်တွေ့နိုင်ပါတယ်။ကိုရဲ့ Facebook new feed ကိုကြည့်လိုက်ပါ။ post နှစ်ခုမှာတစ်ခုလောက်က video တွေဖြစ်နေတာကိုတွေ့ရမှာပါ။ဒါက Facebook မှာလူကြိုက်များတဲ့ format တစ်ခုပဲဖြစ်တယ်ဗျ။ဒါက trend တစ်ခုလို့ဖြစ်နေပါပြီ။ကြော်ညာသူအများစုကတော့ဒါကိုသိမသိကြမလုံနိုင်သေးကြဘူးဗျ။ဒါကြောင့် video နဲ့ကြော်ညာတကယ်ပေါင်းနိုင်ချေများပါတယ်။ဒါဆိုရင်တကယ်ကောင်းတဲ့ video app ကိုဘလို့ဖန်သီးမလဲ။ဒါက Facebook page ရဲ့ insight ထဲမှာရှိနေပါတယ်။Facebook page ရဲ့ insight ထဲကိုဝင်လိုက်ပါ menu တင်က video ကိုဝင်ပါဒါပေမဲ့ core page မှာတော့ video အချို့တင်ထားဖို့လိုမယ်ဗျဥပမာအချို့ပြပါမယ်အဲ့ဒီမှာ page ထဲက video တွေကိုပြထားပါတယ် video တစ်ခုကိုရွေးလိုက်ပါသူနဲ့ဆိုင်တဲ့ data တွေတက်လာပါမယ် video performance interpose ဆိုပြီးတော့ပါအဲ့ဒီမှာ peak live viewers minute view video view တန်းစကန် online စာတွေကို check ကြည့်ပါတင်ကန်းစာအရာ video app ကိုလုံးမယ်ဆိုရင်စာတန်းထိုးထည့်ပါဗီဒီယိုကိုအတံပိတ်ကြည့်လဲဘာကြောင့်ညာမန်းသိအောင်လှုပ်ပါလို့အကြံပေးချင်တာပါကံကောင်းတာက caption ထည့်ရလွယ်တာပဲဖြစ်တယ်ဗျဗီဒီယိုပါတဲ့ post ကို edit ပါအဲ့ဒီမှာ basic caption advanced နဲ့ cross posting ဆိုတာရှိပါတယ် caption menu ကိုရွေးပါအလိုအလျောက်စာတန်းထိုး auto generate caption ဆိုပြီးခိုင်းလဲရပါတယ်အဲ့ဒီ auto generate caption တွေနဲ့အချို့စလုံးပေါင်းအမားတွေကို edit လုပ်ပါကို Facebook page မှာ video ရှိမယ်အဲ့ဒီ video ကို promote လုပ်မဲ့ caption ထိုးပါပြီးရင် caption ကိုပြင်ပါ video မှာ save လိုက်ပါအဲ့ဒါဆိုရင်ပြီးပါပြီပြီးရင် video average watch time ကအရေးကြီးတယ်ဆိုတာကိုလည်းသတိထားပါ video တွေကိုပြန်ပြကြည့်တာက12စက္ကန့်ပဲရှိပါတယ်အဲ့ဒါကဒီဗီဒီယိုကိုလူတွေပြန်ပြဘလောက်ကြာအောင်ကြည့်တယ်လဲဆိုတာကျွန်တော်တို့မှန်းနိုင်တယ်ပေါ့ပထမ20စက္ကန့်လောက်အထိလူတိုင်းကြည့်ပေမဲ့10စက္ကန့်လောက်ကြည့်တဲ့သူက40ရာခိုင်နှုန်းပဲရှိတော့မှာပါဒီထက်များရင်တော့ပူပူနဲလာမှသိကြပါဗါးဒါကြောင့်ပထမ5စက္ကန့်နဲ့10စက္ကန့်ဟာအလွန်အရေးကြီးတယ်ဆိုတာကိုသိဖို့လိုပါမယ်ကိုကဗီဒီယိုလုပ်ပြီးအစာပိုင်းကလေးကစိတ်ဝင်စားမှုရအောင်မလုပ်နိုင်ရင်ပောက်ဖို့မလွယ်ပါဘူးဒါကြောင့်ပထမဆုံးပုံမှာစိတ်ဝင်စားစရာခေါင်းစဉ်ပုံပေါ်ရင်ပထမဆုံး5စက္ကန့်ကနေ10စက္ကန့်လောက်အထိကစိတ်ဝင်စားစရာဖြစ်ခဲ့ရင်ပေါ့ကိုဗီဒီယိုကိုကြည့်သူများဖို့သိကြပါပြီ။ပြီးရင်ဒီဗီဒီယိုကို engage လုပ်တဲ့သူတွေအပေါ်သေချာ analysis လုပ်ပါ။ top location အောက်မှာကိုဗီဒီယိုကိုကြည့်သူတွေကဘယ်ဒေသနိုင်ငံကဆိုတာတွေကိုတွေ့နိုင်ပါတယ်။အဲ့ဒီဗီဒီယိုကိုကြော်ညာအဖြစ်သုံးမယ်ဆိုရင်ရနိုင်တဲ့ audience ကိုတီးနေဖို့ဖြစ်တယ်ဗျ။
being video go when cheat tare pima break that ye demographic go chibi jonya go blue taka tiamle suraba tina mava. A cool video pandiyama didn't a chat with TV sura, ubamarine video go blue loyamle sura timbia pivame. Any mama video echo tombi shiman chabao miyazwa like app install sadapye omye on lonai mava tabi me video ad ye mulajiman jagaro mimi a brango ludi miyabu be pibari daga fezo ad video re mulajiman jab pidebia padure go pima tame sura garo sewen zamu interest ne demographic go chibi pima tane mari website mobile app visitor ကို ပြင်မှတ် ပေါင်းစုံ ကို ရွေးချယ် နိုင် နေ ပြ ဒါ က ကို image channel lower chat ပေါ် mutv ပြင်မှတ် ပရိသတ် ကို တက်မှတ် ရမှာ ပါ video app ထဲ မှာ remix behind the scenes product launch customer success story စာရ တွေ ကို connect ထဲ ကို စိတ် ကူး ကွန့်တ လို့ ထည့် နိုင် ပါတယ် အချို့ က ထင် နေတာ video app မှာ အတိတ် သူ ကြီး ချ ပြ ရ မှာ လို့ ထင် နေ ကြ တာ ပါ အမှန် က ကို မှာ video အရှိရင် ရှိ ရင် တပိုင်း စီ ဖြတ် ဒါ မှ မဟုတ် ချုပ် ပြီး video app အဖြစ် လုပ် လို့ ရ ပါတယ် ကို တစ် စိတ် လုပ်ငန်း ကို လူ များ သိ ဖို့ အတွက် ဆို ရင် တော့ တနိုင် တပိုင်း video အတိုး လေး တွေ လုပ် ပြီး ကြဲကြဲ ပြက်ပြက် ကြော ညာ တာ က ပို ထိ ရောက် တယ် ဗျ ဒါ အပြင် BDS product မိတ်ဆက် ဘွဲ က video တွေ စာရ တွေ ကို ကြော ညာ မှာ သုံး လို့ ရ ပါတယ် အခု ဘာ တွေ လုပ် လဲ သိ ပြီ ဆို ရင် ကို က video view campaign တစ် ခု ကို ဘယ်လို လုပ် ရ မလဲ ကြည့် ရ အောင် ပထမဆုံး ad manager ထဲက create ad ထဲက marketing objective ကို ယူရပါ awareness concentration conversion 3 ခု ရှိတဲ့ ထဲက concentration အောက်က video view ကို ယူရပါ ပြီးရင် audience placement budget schedule စာရတွေ ကို ရှင်းမှာ ပြောခဲ့တဲ့ အတိုင်းပဲ လုပ်လိုက် ယုံမှာပဲ ပြီးရင် app ထဲက format အောက်မှာ carousel single video slide show canvas ဆိုပြီး ရှိရမှာ carousel က video နှစ်ခု ရိုးရိုး video တစ်ခု စသဖြင့် ဖန်တီး နိုင်ပါတယ် slide show ကတော့ ပုံ ဒါမှ မဟုတ် video တွေ ကို slide show ပုံစံ ပြ ရတာ ပါ ပုံ 3 ပုံ ကနေ 10 ပုံ အထိ slide show လုပ်နိုင်ပြီး slide show ကို ဝင်တာ ਨੇ setting မှာ aspect ratio image duration transition စသဖြင့် ကို စိတ်ကြိုက် setting ချိန် နိုင်ပါတယ် ပြီးရင် ပုံ တွေ ကို ကို စီမှာ ရှိသလို ထည့် ပါ ကို မှာ ပုံ ကောင်း မရှိ လဲ free stock photo တွေ ရှိ ပါမယ် အဲ့ဒါ တွေ ထည့် ပြီးရင် slide show ရ ပါပြီ ဒါမှ မဟုတ် လဲ အရင် ရှိ ပြီးသား post တွေ ကို video add လုပ် လဲ ရ ပါတယ် Go Facebook page နဲ့ ad manager check ထားသလား စစ် ပါ ပြီးရင် go page တဲက video တွေ ကို video ad မှာ တုံးဖို့ ယူ ပါ sadan caption ကို စစ် ပါ video ad ရဲ့ သတ်မှတ် ချက် တွေ ကို recommendation video specification မှာ ကြည့် လို့ ရ ပါတယ် go video တင်မယ် ဆိုရင် .mov ဒါ မှ မဟုတ် .mp4 format ဖြည့် ရ ပါမယ် hd 920dpi အနည်းဆုံး ရှိ ရ ပါမယ် video file size ကအနည်းဆုံး 2k အများဆုံး 3k ထိ ပဲ ရ မယ် ဗျ aspect ratio က 16:9 ဖြည့် ရ မယ် Facebook မှာ minute 60 အများဆုံး Instagram မှာ 1 minute အများဆုံး စားရ အချက် တွေ ကို သိ ရ မယ် ပြီးရင် ကြော်ညာ task မှာ call to action watch now watch this video bargain စားရ တွေ ကို ထည့် ပါ ထည့်တဲ့ task က လည်း လူတို့ရှင် ဖြည့် ရ ပါမယ် အားလုံး ပြီးရင် တေချာ စစ် ကြည့်ပြီး place order တင်လို့ ရ ပါပြီ အဲ့ဒီနောက် app review process ထဲ ရောက် သွား ပါမယ် အခုဆိုရင် video add လုပ်ဖို့ လိုတဲ့ tip တွေ နမူနာ video တွေ video add တွေ လုပ်ဖို့ လိုတဲ့ အဆင့်တွေ သိပြီးပါပြီ အခု သိထားသမျှကို သုံးပြီး video add တစ်ခုကို ဖန်တီးလိုက်ပါ